ဓိကတော့အဲဒီလိုကောင်မျိုးတွေဟိုဘက်မှာရှိနေသေးတယ်သူကသူနားသွားပြီဆိုရင်တော့မှနားသွားတဲ့ကောင်တွေကိုခုပြန်ခေါ်ဖို့လုပ်နေပြီဆိုတဲ့ဟာကိုဒီခင်ညွန့်နဲ့မင်းအောင်လိုင်းတို့နဲ့ဆက်ဆက်တဲ့ဟာတွေကနေကျွန်တော်ကသိစေချင်တာပါ88တုန်းကတန်းရွှေကဘယ်လိုလုပ်ခဲ့လဲဒီဟွာကဘယ်လိုလုပ်ခဲ့လဲမောင်ရေးကဘယ်လိုလုပ်ခဲ့လဲဘယ်လိုဟွာဖြစ်ခဲ့လဲဆိုတဲ့ဟာတွေကိုပြန်ပြီးတော့မှလိုက်ပြီးတော့မေးမြန်းပြီးတော့မှဒါခင်ညွန့်ရှီကနေအကြံဉာဏ်တွေအများကြီးယူပြီးတော့မှရှေ့ဆက်သွားမဲ့ပုံစံမျိုးတော့မြင်နေရတယ်ပေါ့နော်မင်္ဂလာပါဘုံမင်္ဂလာပါညီဒီတစ်ခေါက်ကြတော့ကျွန်တော်ဟိုအတိတ်တိလေးပေါ့နော်အဲအဲ့ဒါလေးနဲ့ပတ်သက်ပြီးတော့နည်းနည်းစဉ်းစားမိရလေးရှိလာဘုံကအခုမင်းအောင်လိုင်ကဒါတရုတ်ကိုသွားပြီးတော့ဟိုဖြစ်တဲ့အချိန်မှာဒီသူခီးစင်ပေါ့နော်အဲ့မှာသူကဒီအမှုပညာရှင်အမှုပညာရှင်နေနဲ့ကြိုခိုင်းတာမျိုးတွေပြီးရင်ကလေးငယ်တွေကိုဒါအလုပ်ချီပြီးကြိုခိုင်းတာမျိုးတွေပြီးတော့ကြတော့ဒါရိုးရာတရုတ်ရိုးရာကအဲငကားကအဲအဲ့လိုဟာမျိုးတွေနဲ့ကြိုတာမျိုးတွေပေါ့နော်အဲဥစ္စာတွေကိုလုံးဝตายာနေတဲ့ဟာမျိုးတွေတွေ့ရတယ်အဲပြီးတော့ကြတော့ဒီအရင်တော့เนี่ยကျွန်တော်ကြားဘူးလားဆိုသူနီနာဘဝင်ကြလူတွေပြောလားဆိုသူကလူတိအရင်များကျင်တဲ့ပုံစံမျိုးတွေပေါ့เนาะအဲတခုခုဆိုရင်ဒါပေါ်ပင်လုံနေတဲ့ပုံစံမျိုးသူ့အကြောင်းသူများပြောနေတာမျိုးကောင်းတဲ့ပုံစံချီးကျူးတာမျိုးသူအရင်သဘောကျတာဆိုပြီးတော့သိရတယ်ပေါ့เนาะအဲအဲ့ဟာကိုကြည့်မိတော့ကျွန်တော်အရင်နေဝင်းတို့တန်းရွှေတို့ခင်ညွန့်တို့အနာရှိတဲ့ချိန်တုန်းကပုံစံမျိုးတွေကိုတွေ့တာပေါ့လေเนาะဒါခင်ညွန့်ဆိုရင်ဘုံသိရเนาะဟိုလုံးဝ TV မင်းသားကြီးလို့တော့အဲပြောကြရတယ်နော်အဲသူဟိုလာလာပြီဆိုဒီနေ့ဘယ်ခီးစင်သွားရဆိုရင်ဘယ်ခီးစင်အဲအဲ့မှာသူကသူ့ရဲ့ပုံစံကိုလုံးဝကြုံမော့နေအောင်အဲခေါင်းတွေပါတေချာဖီးပျောက်နေအောင်စီလိမ့်ပြီးအဲ့လိုသွားတဲ့မင်းသားပုံစံ style မျိုးတွေလှုပ်တာမျိုးတွေကိုဒါမင်းအောင်လိုင်းကလေအားကြပြီးတော့လှုပ်လာတာမျိုးတွေတွေ့ရတယ်ပေါ့ဘုံကအားကြအဲ့လိုမျိုးလှုပ်လာတာရဲ့နောက်ကွယ်မှာတကယ်ဖြစ်နိုင်လားဆိုတာကိုစဉ်းစားကြည့်တော့တကယ်လည်းဖြစ်နိုင်တယ်ဘုံခုနကပြောတယ်ပေါ့နော်ဟိုတန်းရွှေကဖြုတ်ခဲ့တဲ့ဒါခင်းညွန့်ပေါ့နော်ဖြုတ်ခဲ့တယ်အဲဥစ္စာကိုပြန်ခေါ်ပြီးတော့ဘိုလ်ချုပ်ကြီးဟောင်းယာရုပြန်ပေးရငိမ့်စားပါတော့ဘိုလ်ချုပ်ကြီးဟောင်းငိမ့်စားယာရုပြန်ပေးတယ်အဲပြီးတော့သူနဲ့တွေ့ဆုံတာမျိုးတွေလုပ်တယ်အဲပြီးတော့အဲဒီတချို့အဲကိစ္စမျိုးတွေမှာပါတော့သူနဲ့တွေ့တဲ့ဟာကဒီဘက်တော်လိုင်းရင်ဘက်ကိုဘာတွေသတိထားစရာတွေရှိလာတယ်လဲဆိုတဲ့ဟာမျိုးလေးစဉ်းစားမိအောင်ဘာတွေသတိထားစရာရှိလာလဲဆိုညီလေးကဟိုဒါပရမဆိုတာညီလေးပြောတဲ့ဟာလေးစကားကောက်ပြန်ပြောရင်အရင်တော့ကကြတော့ तू ကဟိုပါပေါ့ဒီတော့ကဤပညာမထွန်းကားသေးတဲ့အချိန်ဆိုတော့ तू ကဟို TV kit ကိုဟုတ်ဟုတ် TV kit ဆိုတော့ तू อ่ะမလုပ်လဲဆိုတော့အဲဒီဟိုတန်းရွှေကတို့ဒီကြံချောင်းကားဟုတ်ကြံချောင်းကားပြတဲ့အချိန်မှာ तू อ่ะမလုပ်လဲဆိုတော့ဒီသတင်းပြီးမှဟုတ်အဲ तू อ่ะဒီမြမတန်ကိုသတင်းပြီးမှ तू ကြံချောင်းကားကိုလွှင့်ခိုင်းတယ်ဟုတ်ဟုတ်တမင်ဆောင်ပြီးတမင်ဆောင်အဲ့တော့သတင်းကဥပမာကြီးလေဟို7နာရီသတင်းပေါ့နော်7နာရီသတင်းကတနာရီကြီးညာမယ်လည်းမဟုတ်ဘူး45မိနစ်ကြီးညာမယ်လည်းမဟုတ်ဘူးသူအစီအစဉ်ပြီးတဲ့အချိန်မှာသူကောက်ဖြတ်ပလိုက်တယ်။အဲ့တော့တနေ့တာကြီးညာလို့ရတယ်များအကုန်ကြီးညာတယ်45မိနစ်ကြာရင်ကြာမယ်တနာရီလည်းကြာရင်ကြာမယ်အဲ့လိုမျိုးပေါ့နော်။နာရီဝက်လည်းကြာရင်ကြာမယ်။သူကအချိန်အတိအကျသိလို့ရှိရင်7နာရီသတင်းစာကြီးညာမယ်။တနာရီပဲကြီးညာမယ်ဆိုရင်9နာရီကြာမှ TV ဖွင့်မှာ9နာရီကြာမှ TV ဖွင့်မဲ့ပြည်သူလူထုကြီးပဲ။ဘာဖြစ်လို့လဲဆိုတော့ဒီလူတွေကိုမကြည့်ချင်ဘူး။ဟုတ်တယ်။ဒါကြောင့်ဟိုပါတယ်လူရှင်တော်ကြီးဟိုဦးစာကနာတို့ဟိုလောက်သွားတဲ့ဟိုပြက်လုံးပြက်သွားတယ်လို့ပြောလား။ဟိုတရင်တော့ဟိုလောက်ပြီးတော့ခွက်ကိုရေခွက်ကိုဟိုအထဲမှာထည့်ပြီးတော့မှာပေါ်လာပြန်ပြီးဒီဆောက်ခွက်ဆိုလို့ပဲအဲ့လိုသူကအဲ့ဒီလိုမျိုးလောက်တာသူက45မိနစ်ကြီးညာကြီးညာပဲမိနစ်50ကြီးညာကြီးညာပဲမသိတော့ပြည်သူကဇာကလွတ်မှာဆိုလို့အဲ့ဒီသူတို့ဟာထိုင်နာထောင်နေတာအဲ့ဒီအခွက်ကြီးကိုမမြင်တဲ့ခွက်ကြီးကိုထိုင်ပြီးတော့ကြီးရတာပေါ့နော်အဲ့ဒီကနေဝူခုံးကားတွေပါတယ်ဒီလိုပဲပေါ့နော်အဲ့ဒီနောက်ပိုင်းနဲ့ကြတဲ့ကြတော့သူကမင်းအွန်လိုင်းကအဲ့ဒီပုံစံလိုက်ချိုးပင်မယ်လေသူကသူတရင် MRTB တရင်ဆိုဘလူးကမကြည့်တော့မြောက်ရီတရင်ဆိုဘလူးကမကြည့်တော့အဲ့ဒီကဇာကားကြီးလေဘလူးကမကြည့်တော့ပုံစနစ်ကိုရောက်သွားပြီပုံစနစ်ကိုရောက်သွားရင် skip လုပ်လို့ရတဲ့အခြေအနေကိုရောက်သွားပြီပေါ့နော်ကိုမကြည့်ချင်တဲ့တရင်ကြော်လို့ရပြီအဲ့လိုမျိုးအကြော်ခံရတဲ့အခြေအနေဖြစ်သွားတယ်အကြော်ခံရတဲ့အခြေအနေသူပုံဆိုဘလူးကမကြည့်ချင်တော့ဒါပြည်သူသူ့အချစ်ပါရယ်ဆိုပြည်သူလေအဲ့တော့အဲ့ဒီမှာမှကွာခြားချက်တွေကအများကြီးကြီးတယ်ဟိုဒေါန်သန်းသူကြီးပုံဆိုလို့ရှိရင်ဒါအမျက်တနိုးအိမ်ဒီမှာချိတ်ကြတယ်ဒါကူကအချိတ်မခံလို့ဟုတ်တယ်ဟိုချိတ်ရင်ပြဿနာရှာခံရမှာတို့အမျက်တနိုးချိတ်ကြတယ်မင်းအောင်လိုင်းပုံချိတ်ထားတဲ့အိမ်လိုက်ချာကြီးတိတ်မှမရှိဘူးမရှိဘူးတက်တယ်မှာပဲရှိတယ်တက်တယ်မှာပဲရှိတယ်အင်းချိတ်ခိုင်းလို့ပြီးရင်ချိတ်ရမယ့်တနေရာပေါ်လာပါလိမ့်မယ်ချိတ်မှဟိုလေးနဲ့ထမင်းပကံလေးနဲ့ပြောင်းနိုင်လေးနဲ့ပုချုံလေးနဲ့စလိတ်တော့ကောင်းကောင်းမရပုချုံမရဘူးဒါအဲ့လိုမျိုးပေါ့နော် तू လဲ popular လုပ်ချင်တဲ့အချိန်မှာဟိုမရတော့ဘူးပေါ့နော် तू ဘလို့နိုင်ငံပေါ်မှာဘလို့လုပ်ပေးနေပါတယ်ဆိုတဲ့ဟာတွေပေါ့အရင်တော့ဆိုလို့ရှိရင်နိုင်ငံတော် agent တိုင်းနဲ့
ဖွင့်ပြောရေးကောင်ဒီဥက္ကဋ္ဌဘာဖြစ်တယ်ညာဖြစ်တယ်တမတော်ကောင်ကိုဦးဒီချုပ်ဗိုလ်ချုပ်မူကြီးတန်းရွှေကဘယ်ကိုသွားတယ်ညာကိုသွားတယ်ဆိုတဲ့ဟာတွေပေါ့နော်ဒီလိုဟာမျိုးတွေကိုပြည်သူကိုမတိတိအောင်ဆိုပြီးရမှာအတင်းကျင်းထဲတာပေါ့နော်အဲ့ဒါနဲ့သူကလည်းအခုဒီလိုလှုပ်တဲ့ချိန်မှာဘလို့မှမအောင်မြင်ပေါ့မအောင်မြင်တဲ့အပြင်ကိုသူကဘာလုပ်လဲဆိုတော့အမှန်တကယ်ကိုရုပရမစပြီးတော့မှဟိုဟာဖြစ်တာကဒါဟိုဦးတန်းရှိကိုပါပြန်ပြီးတော့မှဒါသူကကလန်တဲ့ပုံစံမျိုးပေါ့နော်သွားပြီးတော့မြင်တာအဲ့လိုပုံစံမျိုးလဲမြင်လို့ရတယ်လို့သူကဒီခင်ညွန့်ကိုထုတ်ပေးပြီးတော့မှထောင်ထဲကနေထုတ်ပေးပြီးတော့မှသူကဘာလုပ်လဲဆိုတော့ဗိုလ်ချုပ်ကြီးဒါဒီစီတမားပဲပရမတစ်ခါပြောခဲ့ဘူးဗိုလ်ချုပ်ကြီးရာသူဗိုလ်ချုပ်ကြီးဟောင်းဆိုတဲ့ပြန်ပေးတဲ့အငိမ့်သားပြန်ပေးတယ်အမှန်တကယ်ဟိုအင်စာပေးပြန်ပေးလို့မရလို့သာပဲဟုတ်တယ်အင်စာပေးပေးလို့ရရင်ပေးဦးမှာဘာဖြစ်လို့ဆိုတော့ဒီခင်းချင်းမှာကသူကတိုင်းသားလည်းနဲ့တိုင်းသားလည်းနဲ့ကင်နေဟိုအရင်တော့ကတကယ်အင်အားကြီးထွားပါလေဆိုတော့တိုင်းသားလည်းနဲ့ကင်နေနဲ့တကယ်ထဲထဲဝင်ရင်ညာစိတ်ခဲ့တာကတကယ်စကားပြောနိုင်ခဲ့တာကခင်ညွတ်ဟုတ်တယ်အပြီးလို့ရှိရင်မြန်မာနိုင်ငံမှာအားအကောင်းဆုံးပေါ့နော်အားအကြီးဆုံးထောင်းလန်းရေးသူထောင်းလန်းရေးကိုချုပ်ကင်ခဲ့တာသူကဒီဝင်းကြီးချုပ်ဟောင်းဦးခင်ညွတ်နဲ့တွေ့ဆုံခြင်းဆိုရယ်စာအုပ်ထဲမှာသူကဒီ3နိုင်အတွင်းမှာသူကဘုံမှုရနေဘုံမှုချုပ်ကို3နိုင်ပဲကြာတယ်ခင်ညောင်းကသူကချက်ချင်းယာရုတိုးပေးခံလဲအဲ့တော့သူကဘုံမှုကြီးဘဝကနေပြီးတော့မှဘိုလ်ချုပ်ကြီးဘဝထိထောင်ကျသွားတဲ့အချိန်ထိကိုသူကစိတ်ယုံမှနေခဲ့ဟုတ်ဘဲမှဘဲဖြူဝမှုလည်းမလုပ်ဘူးသူတတ်မှမှုလည်းမလုပ်ဘူးတိုင်းမှုလည်းမလုပ်ဘူးဘယ်နေရာမှသူမရောက်ဘူးဘယ်ဟိုဘယ်နေရာမှမရောက်ဘူးသူကဘယ်တိုင်းမှမအုပ်ချုပ်ဘူးပေါ့နော်အဲ့လိုပဲဟိုဟာမှဟိုဒီစိတ်ယုံမှပဲနေပြီးတော့မှသူကဒီဘိုလ်ချုပ်ကြီးယာရီကိုရလာခဲ့တယ်။အဲအဓိကကတော့ तू ကပြီးလို့ရှိရင်ဒီထောင်းလိုင်းရအင်မတန်အားကောင်းခဲ့တာ။ဟိုတုန်းကဆိုလို့ရှိရင်ဒါတက်ကြက်တို့ဒူးတက်ကြက်တို့ဆိုတာကအရက်ဝက်နဲ့ဟုတ်တယ်ဟုတ်တယ်။ဟလာတက်မမှုတို့ဘာတို့ကိုဒီလိုမျိုးလာတွေ့တာပေါ့နော်။ဘိုလ်ချုပ်ကြီးဘာတွေတော့မှလေးမပြူဘူး။ဟုတ်တယ်။အဲ့လိုမျိုးပေါ့ထောင်းလိုင်းရက तू ကတော်တော်ကြီးကိုတကယ်ကိုအားကောင်းခဲ့တယ်။အဲ့ဒီမှာမှ तू ကဒီထောင်းလိုင်းစပြီးတော့မှပြုတ်တဲ့အချိန်မှာဒီကထောင်းလိုင်းစဖြုတ်တော့ဘယ်လိုဖြုတ်လဲဆိုတော့ तू ကထောင်းလိုင်းမှာတနှစ်နဲ့အထက်တာဝန်ထမ်းဆောင်ဘူးရင်ထောင်ကြရထောင်ချထောင်ကြရတနှစ်အောက်တတိုင်းပဲရှိသေးတယ်ထောင်းလိုင်းတက်ဖို့ရောက်တာတနှစ်အောက်ပဲရှိသေးတယ်ဆိုလို့ရှိရင်တော့ तू ကခြေလင်းကိုအပုတ်ခံအဲ့ဒီလူတွေကယာရုတိုးလည်းမပေးတော့အဲ့ तू ကဘာပြစ်ချက်ရှိလဲဆိုသူတို့ကလည်းဘာပြစ်ချက်မှမရှိဘာပြစ်မှုမှမရှိပဲနဲ့ဘုံကြီးဆိုဘုံမှုဖြစ်တော့ဘုံမှုဆိုဒုတိယဘုံမှုမဖြစ်တော့အဲ့ तू အဲ့လိုမျိုးဟိုကလုတ်ပလိုက်တာပေါ့ထောင်းလိုင်းကိုလုံးဝအပိတ်သက်ဂျူပင်ဟုတ်ဂျူငုံးမညာဆော်ပလိုက်တာချက်ပလိုက်တာဟုတ်ဆော်ပလိုက်ပြီးတော့မှ तू ကပြန်ပြီးတော့မှစားရဖောက်ကိုပြန်ဖွဲ့စားဖောက်ဖွဲ့တော့ဘလို့ဖွဲ့လဲဆိုညီရဒီအရင်တော့ထောင်းလိုင်းတင်တန်းတက်လို့ထောင်းလိုင်းတင်တန်းမှာဟိုအစင်ကောင်းတဲ့လူတွေကထောင်းလိုင်းကိုရောက်တယ်ဟုတ်အစင်မကောင်းတဲ့လူတွေကသူတက်ဆိုင်ရတက်မှာပဲတာဝန်ထမ်းဆောင်နေရထောင်းလိုင်းလည်းပြုတ်လဲပြုတ်ကောထောင်းလိုင်းတင်တန်းတက်ဖူးခဲ့တဲ့လူကဆောင်းတာအစင်မကောင်းတဲ့လူတွေပေါ့တင်တန်းမှာမကြိုးစားတဲ့လူတွေမတော်တဲ့လူတွေပဲကျန်တော့တယ်ထောင်းလိုင်းတင်တန်းတက်ဖူးတဲ့လူကအဲ့တော့အဲ့ဒီလူတွေနဲ့သူကဆာဖောက်ပြန်ဖွဲ့တာအမှန်နဲ့ဇီးလျှောသားပေါ့ညီလေလာမစိပဲမွေးတဲ့ကောင်လိုပဲဆာဖောက်အဲ့ချိန်မှာမြာထုံးလို့ပါတော့ G1 ပေါ့ဆာဖောက်ပြန်ဖွဲ့တဲ့ချိန်မှာမြာထုံးကဆာရခရဲ့ G1 အဲ့ဟိုလာမစိပဲမွေးတဲ့ကောင်တွေပေါ့အဲ့ဒီကောင်တွေပြန်ဖွဲ့ပြီးတော့မှအခုဒီနေ့တကယ်တကယ်ဟိုဟာအခင်းချင်းလဲကြတဲ့ကြောင်တကယ်2020အခင်းချင်းလဲကြတဲ့ကြောင်သူတို့ဘလို့မှဆာဖောက်ဘလို့မှမြန်မာနိုင်ငံဘလို့မှဟိုဟာမဖြစ်နိုင်ဘူးသူတို့ဖြစ်စေခြင်းတဲ့အတိုင်းမလုံးနိုင်ဘူးဖြစ်စေခြင်းတဲ့အတိုင်းမလုံးနိုင်ဘူးလိုချင်တဲ့သတင်းတွေမရဘူးပေါ့မရတဲ့ခါကျတော့ तू ကအဲ့မှာဒီ2020အရေးခင်းရဘယ်ကလူတွေနဲ့မှာသွားပြီးဆက်နွယ်နေ88တိတယ်မှာသွားဆက်နွယ်နေ62တိရတော့ထားလိုက်တော့တား OY ပေါ့နော်ဒါပေမဲ့ပါတဲ့လူတွေရှိပါသေးရှိတယ်အဲ့တော့62လို့ပြောလို့တော့62ကကြည်နေတဲ့လူတွေကငါတို့ OU ပြောပါနဲ့ဖြစ်နေမယ်တမ်းမာတော့တမ်းမာပါသေးတယ်အဲ့တော့62ကတော့ညာကင်တော့နေတယ်ပေါ့နော်88နဲ့2020နဲ့2009နဲ့သွားပြီးတော့မှာတော်ပြီးတော့ဒီမျိုးဆက်3မျိုးဆက်3ခုသွားပေါင်းတာပေါ့နော်သွားပေါင်းပြီးတော့မှဒီတော်လန်ရေးကိုအတိ3ခုနဲ့ဟိုသူတို့တော့တွေးကြုံခဲ့တဲ့ဟာဘာဆိုရင်တော့ဘလို့ရှောင်ရမယ်ဘာဆိုရင်တော့ဘလို့လုံးတင်တယ်အဲဘယ်နေရာတွေမှာစခန်းယူတင်တယ်ပါတော့ဒါ88နဲ့ဒီဟိုဟာနဲ့သွားပြီးတော့မှ2020နဲ့သွားပြီးတော့ချိန်ဆက်တာပေါ့ချိန်ဆက်တဲ့အခါကျတော့အဲ့88တုန်းကလူတွေကိုတကယ်ဖမ်းဆီးခဲ့တာသူတို့ရဲ့တမိုင်းကြောင်းနောက်ကြောင်းတွေကိုအိတ်ထဲထည့်လိုက်တာအဲ့ဒါတဲ့အဲ့တော့ကွန်ပျူတာစနစ်တွေမရှိဘူးအများဆုံးရေးမှန်တဲ့စာနဲ့အဲ့တော့ခေါင်းထဲထည့်ထားတဲ့လူတွေအဲ့လူတွေကဒီနေ့ဒီချိန်မှာထောင်ဝန်းနေပြီးတော့မှပြန်လွတ်နေပြီထောင်းလိုင်းရေးပြုတ်တွေကဟုတ်တယ်ပြန်လွတ်နေပြီအဲ့ဒီလူတွေကိုအခုစားရဖားနဲ့ပြန်တွဲပြီးတော့သုံးဖို့ဆိုပြီးကမှခင်ညွန့်နဲ့မင်းအောင်လှိုင်ကဒီကိစ္စကိုကြံနေတယ်ကြံနေတော့88ရဲ့တမိုင်းကိုသူတို့အဲ့နောက်ခံတမိုင်းကိုပြန်လိုက်ပြီးတော့မှ88တော့ဘယ်လိုလုပ်ခဲ့လဲဆိုတဲ့ဟာဒီ2020မှာ
အဲ့ဒီခြေလှမ်းနေပြန်လှမ်းလာဖို့ရှိတယ်ဆိုတာကတော့ဒါတော့တေချာပေါက်ပဲတေချာပေါက်ပဲဒီကကျွန်တော်ကသတိထားသင့်တာပေါ့နော်ထောက်လှမ်းရေးကတကယ်ပြောရရင်ဟိုအကြောင်းသိတဲ့သူတွေကိုပြန်ခေါ်ပြီးတော့ပြန်အသုံးချတဲ့ပုံစံမျိုးတွေလောက်လာနေတယ်ပြီးတော့ဒီဟာရဲ့ပါဝင်ပတ်သက်မှုမှာခင်ညွပါကိုပါတယ်ဆိုတဲ့ဟာလည်းချို့ချက်တွေကသိရတယ်ပုံကဒါခင်ညွဆိုရင်ဒါအညိုကြီးတယ်ဆိုပြီးတော့ပြောကြတယ်ပေါ့နော်ပြောကြတယ်အဲသူဟွာဖြစ်တဲ့အချိန်မှာသူဒီထောက်လှမ်းရေးကိုဖြုတ်ကြပြီဆိုတဲ့အချိန်မှာဒါရန်ကုန်တိုင်းတိုင်းမှုဒါမြင့်ဆွေပေါ့နော်ကျော့မြင့်ဆွေအဲသူကဒါထောက်လှမ်းရေးကိုဝင်စည်းရလုပ်တယ်ပေါ့နော်အဲလုပ်တဲ့အချိန်မှာကိုပဲသူကအဲဒါတိုင်းမှုလက်ရှိလုပ်နေတယ်ပြီးလဲပြီးတော့အဲ့ဒါပြီးရဲ့ပြင်မှာတိုင်းမှုအပြင်မှာဒါဆာဘာချုပ်ဆိုတဲ့တာဝန်မှာသူကယူတယ်ပေါ့နော်အဲပြီးရင်ဒါရွှေမန်းဆိုလဲသူ့ရဲ့ပါတီပါအဲဖြတ်တာပေါ့နော်အဲအဲ့လိုပုံစံမျိုးသူ့ပါတီပါပြတ်သွားတယ်ပေါ့နော်အခုသူပြန်လှုပ်လို့ပြုတ်တဲ့កောင်းနေပေါ့ဒီកောင်းနေဆိုရင်အဲပြီးရင်ဒါမြင့်လိုင်တို့ပါဆိုလဲဒါပြောလို့မရဘူးပေါ့နော်အခုပြုတ်သွားတဲ့လူတွေကသူ့ကိုလှုပ်ခဲတဲ့သူတွေအဲ့တော့ထောက်လိုင်းကြီးကိုဖျက်တဲ့အချိန်မှာပါဝင်ခဲ့တဲ့သူတွေဦးစီးဦးဆောင်လှုပ်ခဲ့တဲ့သူတွေကုညီခဲ့တဲ့သူတွေပေါ့နော်အဲ့တော့ခင်ညွန့်ကအခု तू မြောက်လိုင်းနဲ့အဲ့လိုပေါင်းပြီးရဲ့အချိန်မှာဒီလူတွေကိုပြန်လှုပ်နေတော့အခုဒီလူတွေဆိုရင်အကုန်လုံးနားတဲ့ကောင်နားပြုတ်တဲ့ကောင်ပြုတ်ရန်ရရောက်တဲ့ကောင်ရောက်အဲ့လိုပုံစံမျိုးတွေထိဒါချစ်လာနေပြီပေါ့ဘုံကပြီးတော့အဲ့တုန်းကဆိုရင်လည်းဘုံကနာပြောလို့ပေါ့ဒီထောက်လိုင်းကြီးကအရန်ပါဝါရှိရဆိုတဲ့ပုံစံမျိုးလေဂိတ်တွေမှာဘုံဟိုတစ်ခါလည်းပြောပါတယ်เนาะကျွန်တော်တို့ဒါကျွန်တော်အတိအကိုတယောက်ဆိုရင်သူကအဲ့ထဲမှာနေခဲ့ဘူးတော့သူတို့ကဒါတက်ကြက်အစင်မှာရှိတာဟောเนาะတက်ကြက်အစင်မှာရှိတဲ့ဒီအကြီးဆုံးလှုပ်တဲ့စကန်တစ်ခုမှာဖြတ်သွားဖြတ်လာဒါကုံသွေးလမ်းကြောင်းပေါ်မှာရှိတဲ့ဂိတ်ကသူကဖြတ်သွားဖြတ်လာကားတွေဘာတွေအကုန်လုံးသူကဝီနီလို့လှုပ်တာပေါ့ကွာဝီနီလို့လှုပ်တယ်လားသူတို့ဒီဖြတ်သွားတဲ့အချိန်မှာသူတို့ကပတ်စံမကောက်ဘူးပတ်စံကောက်လာမင်းမကောက်ဘူးဒါပေမဲ့သူတို့ဘာလုပ်လဲဆစ်လိတ်တွေကိုးနေတော့ရောင်းပါလေဗောနော်ဒါလေးတော့ဒါရောင်းဝင်ွေအတွက်ရောင်းတာမျိုးရှိပါလေဗောနော်အဲသူကလာမေးတိုင်းမှာအဲ့လိုပဲပြောအာအဲ့ဆိုရင်တော့ရောင်းပေါ့ကိုးနေဆစ်လိတ်တွေရောင်းတာရောင်းပေါ့ဒါပေမဲ့ရောင်းတဲ့ချင်းတွေကိုမသိတာအဲဆစ်လိတ်လာဟိုပါဗောနော်တဖြတ်မယ်ဆိုရင်အာရတယ်ဆစ်လိတ်လေးတပူပဲအားပေးသွားအဲဘယ်လောက်ပေးရမလဲမေးမပေးနဲ့ဗောနော်အဲဖြတ်ဖို့အတွက်မပေးနဲ့ဆစ်လိတ်တပူပဲအားပေးသွားဘယ်လောက်လဲဆို5သိန်းဆစ်လိတ်တပူ5သိန်းအဲဆစ်လိတ်တပူ3သိန်းအဲကိုးရတထုပ်ကို5သိန်း3သိန်းအဲ့လိုမျိုးပုံစံမျိုးနဲ့သူတို့ပတ်စံရှာနောက်ဆုံးအဲ့စကန်းကိုတင်းတဲ့အချိန်မှာတဲ့ဒီကျောင်းစကန်းဆောက်ထားတဲ့ဒါဟိုဟာရှင်းလင်းဆောင်နေတဲတွေထိုင်ကုန်နေပေါ့နော်အဲ့ဟာကြီးကတော့ဝါးနဲ့လောက်ထားပါဘူးကွာအကတိနေပါတွေရဆောက်နော်အဲ့ဝါးနဲ့လောက်ထားတဲ့ဟာကြီးတဲ့အခေါင်းပေါက်တွေထဲမှာအဲ့လိုပတ်စံတွေကလိမ့်လိုက်အဲ့လိုမျိုးတင်းရတာရှိတယ်ပြီးရင်မြေကြီးထဲမှာမြုပ်ထားတဲ့ဒါတစ်တာလိုက်ပတ်စံတွေတင်းရတာရှိတယ်ပေါ့နော်အဲ့လိုမျိုးပုံစံမျိုးနဲ့မလိမ့်တစ်ပတ်လောက်တဲ့ကောင်မျိုးတွေပြီးတော့ကျတော့ဟိုတကယ်လဲတော်ခဲ့တယ်ဆိုတာဒါတမိုင်းရှိတယ်ပေါ့နော်အဲတော်တော်ကိုအစွမ်းထက်အောင်လှုပ်ထားတဲ့ပုံစံမျိုးကြီးလစ်ကျင်ပေးထားတာမျိုးရှိရအောင်နော်အဲသူတို့တင်တန်းမှာတင်တန်းရောက်သွားတဲ့အချိန်မှာအဲတင်တန်းသားတွေခန်းမထဲမှာထည့်ပြီးတော့ဒါမျက်စိဘလောက်လင်လဲဆိုတဲ့ဟာမျိုးတွေမှတ်ညံဘလောက်ကောင်းလဲဆိုတဲ့ဟာမျိုးတွေလစ်ကျင်ပေးတဲ့အချိန်မှာသူအဲ့လိုကျိုးပေါ့နော်ဒါကျွန်တော်ကျိုးမှာသူပစ္စည်းတသေးလေးပေါ့နော်နဖာကလောဆိုနဖာကလောလက်သေးညက်ဆိုလက်သေးညက်အဲအဲ့လိုမျိုးပစ္စည်းတသေးလေးပေါ့အဲ့လိုဟာလေးတွေကိုခြိထားပြီးတော့သူ10မျိုးဆို10မျိုးခြိထားပြီးတော့အဲ့ဒါကိုရမ်းပြไอ้โจยันပြတင်တန်းသားရှင်ပါရမ်းပြပြီไอ้တင်တန်းသားတွေကိုဘာလုပ်ခိုင်းလဲဆိုတော့ไอ้โจကိုရမ်းပြီးတော့တင်လိုက်ပြီးဆိုတော့ねไอ้ပစ္စည်းတွေကိုအစင်လိုက်ရေးခိုင်းအစင်လိုက်နဘာကလောပြီးရင်ပါလက်သေးညက်ပြီးရင်ပါပါไอ้လောက်အထိကိုသူကလေ့ကျင့်ပေးထားတဲ့ကောင်မျိုးတွေပေါ့เนาะအဲကျတော့ဟိုတောယုံတန်ယုံဆိုတဲ့ဟာထက်ဒါတာလွန်တယ်လို့ပြောရမှာပေါ့ပြီးရင်ဒါကျွန်တော်အတီတယောက်ဆိုလဲသူကအဲ့လိုပဲအပြင်မှာသူနဲ့တော့တိတ်တဲ့ချိန်ပါပေါ့เนาะသူကလက်ဖေးဆိုင်ထဲမှာကျွန်တော်နှစ်ယောက်လုံးထိုင်ကျွန်တော်တော့ပုံမှန်ပဲပုံမှန်ကိုကနဲ့ကိုဒီရောက်လာတယ်ဗာစားမလဲဝိတာခေါ်တယ်မှားတယ်အဲပြီးရင်ဒါစားပြီပေါ့နော်အဲ့လိုမျိုးအတူကအဲ့လိုမဟုတ်ဘူးကွာသူကအဲ့ရောက်ဟျောက်ငါတို့ဘယ်ဝမ်းကြည်နေလဲဘသူကျွန်တော်အဲ့ဒါကြီးသတိမထားမိဘူး तू ကအဲ့ဒါကိုကြိုးပေးထားအောင်ကွာလက်ဖေးဆိုင်ထဲကိုဝင်လိုက်ပါပြီဆိုနေက तू ကကြိုးပေးပြီးထိုင်နေတာအထိုင်နေပြီးတော့ तू ကကျွန်တော်ဘက်ကိုလှည့်နေနေအဲ့ဟာတွေကိုပြောပြအာဘသူလဲဘာလဲဆိုဟာအင်ကြီးဘာရောင်နေလေကွာအဲဘယ်တောင်းကဘယ်နှစ်နာရီကဘသူထိုင်နေကငါတို့ကြည်နေဘာလဲမသိဘူးအာညာတော့အဲ့ဆိုင်တဆိုင်လုံးမှာရှိတဲ့မြင်သမျှအရာဝတ္ထုတွေပစ္စည်းတွေလူတွေအကုန်လုံးကိုဘယ်တော့မှမရှိတယ်ဘယ်တော့မှမရှိအကုန်လုံးကသူကဝင်လိုက်တဲ့ခဏလေးအတွင်းမှာပဲသူကချက်ချင်းမှတ်မိနေတဲ့ပုံစံမျိုးဖြစ်နေဟာဒီကောင်ဘာကောင်ကြီးလဲပေါ့နော်ဒါပေမဲ့သူကအဟောင်းတော့ပြုတ်ပြီးသားဒါပေမဲ့သူတို့ရဲ့အမူအကျင့်တွေအဲ့လိုတွေရှိနေသေးရရှိနေသေးရအဲ့လိုကောင်မျိုးတွေကိုခေါ်ပြီးတော့ခိုင်းပြီးဆိုရင်ဒါကျွန်တော်ကသတိထားရတော့မယ်ဆိုတော့ဟာကိုသိစေချင်တာအဲဆိုတော့ကျွန်တော်တို့ရင်ဆိုင်နေရတဲ့ကောင်တွေကဒီလိုကောင်မျိုးတွေရှိတယ်ဒါတို့အထင်ကြီးလွန်းလို့ပြောတာမဟုတ်ဘူးပေါ့နော်အဓိကတော့အဲဒီထောက်လိုင်းရေးဆိုတာဘယ်လောက်ထိရေးပါလဲဆိုတာကျွန်တော်တော်လိုင်းရေးမှာပါဝင်နေတဲ့သူတွေအားလုံးကသိကြတယ်ဒါပေမဲ့အဲ့ဒီလိုမျိုးသိတဲ့အချိန်အားမှာအဲငါတို့ဘလို့ကာကွယ်မလဲပြီးရင်ငါတို့ဒီလိုမျိုးလူတွေနဲ့ရင်ဆိုင်နေရတာဖြစ်တဲ့အတွက်ငါတို့ရဲ့ထောက်လိုင်းရေးတပ်ဖွဲ့တွေကိုဘလို့က
သင်ကြားမလဲဘလို့လေ့ကျင့်မလဲဘလို့အစွမ်းထက်အောင်လုံဆောင်မလဲဆိုတဲ့ဟာမျိုးတွေကိုကျွန်တော်ကသိစေချင်တာပေါ့နော်အဓိကတော့အဲဒီလိုကောင်မျိုးတွေဟိုဘက်မှာရှိနေသေးတယ်သူကသူနားသွားပြီဆိုရင်တော့မှနားသွားတဲ့ကောင်တွေကိုခုပြန်ခေါ်ဖို့လုပ်နေပြီဆိုတဲ့ဟာကိုဒီခင်ညွန့်နဲ့မင်းအောင်လိုင်းတို့နဲ့ဆက်ဆက်တဲ့ဟာတွေကနေကျွန်တော်ကသိစေချင်တာပေါ့အဲ့ပေါ့သူကဒီဟိုခင်ညွန့်ဆိုရင်တော့ဒါလူသိရှင်ညာပေါ့နော်လူသိရှင်ညာထုတ်ပြီးတော့မှဒါသူ့ကိုဗိုလ်ချုပ်ကြီးဟောင်းယာတုပြန်ပေးပါတယ်ပြီးတော့သူ့ရဲ့ခန္ဓာခွင့်တွေ gratuity တွေပင်စင်တွေပြန်ပေးပါတယ်ဆိုတော့ဒါကိုတို့ကခင်ညွန့်တယောက်တော့ပဲသိရတာပေါ့နော်အဲ့ဒီအောက်ခြေမှာရှိတဲ့ဒီဘိုးကြီးတယောက်ကိုဒီဘိုးကြီးကိုငါကိုအရင်တော့ခင်ဗျားနင်းနာခဲ့တဲ့ဟာတွေပြန်ပြီးတော့มาပေးပါတယ်ပြီးတော့ဟိုပင်စင်လဲပေးပါတယ်စစ်တပ်ကနေအငိမ့်သားအနေနဲ့လဲစစ်တပ်အငိမ့်သားတပ်ဖွဲ့ဝင်တယောက်အနေနဲ့လဲဟွာဖြစ်ပါတယ်ဆိုတော့ဒီလိုမျိုးအောက်ခြေမှာလိုက်ပြီးတော့ဘလူးဘလူးတွေကိုဘလို့လှုပ်ထားလဲဆိုတဲ့ဟာလဲမသိဘူးပေါ့เนาะပြီးလို့ရှိရင်နေမီကန်စားအဖားတွေနဲ့အဲဒီဥမာထားပါညေပြည်မျိုးပေါ့เนาะပြည်မျိုးမှာဆိုလို့ရှိရင်ဒီချောင်းလိုင်းကထွက်လာတဲ့တယောက်နဲ့ဒီနေမီကန်စားအဖားတွေနဲ့ချိတ်ဆက်ပြီးတော့มาနေစဉ်အတူတူပေါ့เนาะဟိုဟွာဖြစ်ပြီးတော့မှဘလူးတွေများလုပ်ငန်းတွေဆက်နွယ်ပြီးတော့မှလုပ်နေလဲပေါ့နော်အဲတော့တွန်လိုင်းတက်ဖွဲ့တွေရဲ့တရင်တွေကိုဘလူးစုံစမ်းနေလဲဆိုတဲ့ဟာတွေကဒါတချို့ကဟိုမတိလိုက်မတိပါလားဖြစ်သွားမှာစိုးလို့ပေါ့နော်အဲတော့အဲ့ဒီဟာတွေလည်းပြန်ပြီးတော့မှတတိထားစီခြင်းနဲ့အဲသူတို့ဒီလိုမျိုးပြန်လုပ်နေပြီပြန်လုပ်နေပြီးတော့မှအဲဒါဟိုခင်ညွန့်စီကနေအကြံဉာဏ်တွေယူပြီးတော့မှ88တုံးကဘလူးလုပ်ခဲ့လဲရှိတဲ့ရှင်တော့တန်းရွှေရဘလို့လုတ်ခဲ့လဲဒီဟွာဘလို့လုတ်ခဲ့လဲမောင်ရဘလို့လုတ်ခဲ့လဲဘလို့ဟွာဖြစ်ခဲ့လဲဆိုတဲ့ဟာတွေကိုပြန်ပြီးတော့မှလိုက်ပြီးတော့မေးမြန်းပြီးတော့မှဒါခင်ညွန့်ရှင်ကနေအကြံဉာဏ်တွေအများကြီးယူပြီးတော့မှရှေ့ဆက်သွားမဲ့ပုံစံမျိုးတော့မြင်နေရတယ်ဗောနော်အဲအဲ့လိုသွားပြီးတော့တွေ့ရတယ်ပြီးတော့နောက်တစ်ခုကဒီတရုတ်အမေရောက်လိုက်တရုတ်သွားတဲ့အချိန်မှာဒီတန်းရွှေကနေပြီးတော့မှတကပိတ်စီဝေးလုတ်တယ်ဗာညာဗောနော်အဲဟွာဖြစ်တဲ့ဆိုတဲ့တဲ့ရင်လဲအဲကြားလိုက်ရတဲ့အချိန်မှာလည်းလိုက်ပြီးတော့စုံစမ်းတဲ့ခါကျတော့ तू ကဒီခါကဟိုမြစ်စုံစီမံကိန်းတော့ပါဝင်ခဲ့တဲ့လူတွေပေါ့နော်ပါဝင်ခဲ့တဲ့လူတွေနဲ့ तू ကဦးတန်းရှိကဟိုဟာကိုတရုတ်ကိုမလာနိုင်တာဖြစ်တဲ့အတွက်ဒီဟိုလိုင်းဘဝနေပြီးတော့ Zoom meeting ပေါ့ပြောရမယ်ဆို Zoom meeting လုပ်တယ်လို့တော့ဒါဟိုအေးပေါ့ဟိုအရန်ခိုင်လုံးအရန်ခိုင်လုံးကြီးတော့မဟုတ်ဘူးပေါ့နော်အဲတုန်းကလုပ်ခဲ့တဲ့ဂရီကဝိတ်တွေတို့ပြန်ပြီးတော့ဒီလုပ်ငန်းပြန်ဆဖို့တို့ဟိုဟာဖြစ်ဖို့တို့အမှန်တကယ်မင်းလည်းလည်းမလုံးပေးရင်ပေးမှာပေါ့။ဒါဒါဟိုအရင်လုတ်ခဲ့တဲ့လူတွေနဲ့ကျွန်တော်တို့ပြန်ပြီးတော့ချိတ်ဆက်ပေးပါမယ်။ချိတ်ဆက်ပြီးတော့မှတော်တူခိုင်းပါမယ်။ပြန်ရောက်တဲ့အခါဗနလာအတွင်းကျွန်တော်လုတ်လို့ရအောင်အဓိကတော့တရုတ်ကသူ့ကိုကူညီအောင်လို့ပေါ့နော်။ဗနလာအတွင်းလုပ်ငန်းပြန်လည်ပတ်လို့ရအောင်တော့ကျွန်တော်အရင်ဘဘကြီးကိုမေးလိုက်ပါမယ်။ဘာညာဆိုရဲအဲ့ဒီမှာသူကမဖြစ်မနေဟိုကဟို Zoom meeting လုတ်တဲ့သဘောမျိုးလို့တော့ကြားရတာပေါ့နော်။အဲ့ဒီအတွက်သူကမင်းအောင်လိုင်းကအရင်တုန်းကတော်လန်ရေးကိုရက်တန့်အောင်လုတ်ခဲ့တဲ့လူတွေရဲ့အကြံဉာဏ်တွေကိုပြန်ယူနေပြီ။ပြန်ပြီးတော့မှတော်လန်ရေးကိုလက်ရှိတော်လန်ရေးအရှိန်အဟုန်ကြီးကိုဘလိုနည်းနဲ့ရပ်တန့်လို့ရအောင်လုပ်ရပ်တန့်အောင်လုပ်လို့ရမလဲဆိုတဲ့ဟာကိုရှေ့ရပဝေသနီရလူတွေကိုလိုက်ပြီးတော့မှရှေ့သမားလူတွေကိုလိုက်ပြီးတော့မှဟိုဖြစ်နေပြီဆိုတဲ့ဟာကိုဒါပြည်သူလူအနေနဲ့ရောတော်လန်ရေးတက်ဖွဲ့အနေနဲ့ရောဒါလေးကိုသတိထားစေချင်တယ်ပေါ့ဟုတ်ဟုတ်ပြီးတော့ကြာဒါဘုံကသတင်းယူနေတဲ့ပုံစံတွေဆိုလဲဒါကျွန်တော်ကသတိမေ့လျော့နေကြတယ်အရင်ကတည်းကကျွန်တော်ပြည်သူတွေကသိကြတယ်မဟုတ်ဖက်တော့လို့ဟာမျိုးပြီးရင်ဒါပူပေါင်းရောင်းတဲ့လူဟာမျိုးပေါ့နော်ပြီးရင်ကိုရတယ်လူဟာမျိုးပြီးရင်လမ်းမင်းမှာတောင်းစားနေတဲ့သူတွေလူဟာမျိုးဒါမျိုးပုံစံမျိုးတွေဟန်ဆောင်ပြီးပါလုပ်တယ်ဆိုတဲ့ဟာကိုပြည်သူကတော့သိနေပြီသားပေါ့နော်ဒါပေမဲ့ဒီဘက်နောက်ပိုင်းမှာကျွန်တော်ကတခုခုဆိုရင်ကျွန်တော်သိတဲ့ဟာကိုဝေမျှဖို့အတွက်ကိုကျွန်တော်ရှင်ဘက်တူချင်းတွေ့တယ်ဆိုတဲ့အထင်နဲ့ပြောကြတာမျိုးရှိကြတယ်အဲဒါကြောင့်တွေ့လိုက်ပြီဆိုတာနဲ့ငါတို့ဗာတင်ကြတယ်ငါတို့ဘယ်လိုပြောအဲ့ဟာတွေကနေပဲဒါခုနလိုဘေးနားမှာမှိမ့်ပြီးတော့နားထောင်နေတဲ့တောင်းစားရည်လည်းရှိရင်ရှိနိုင်တယ်အဲဒါသူတို့ဒါတာဝန်ယူထားတယ်ဆိုတဲ့ဟာမျိုးပေါ့နော်ကျွန်တော်ဒါရဲတွေနဲ့တွေ့တဲ့ရဲစီဒီအန်တွေနဲ့တွေ့တဲ့ချိန်မှာလည်းရဲတပ်ဖွဲ့စီဒီအန်တွေပြောပြချက်ရတော့ချို့ဟာရဲဆိုရင်အမျိုးသမီးတွေအစရောင်းဆောင်တယ်အမျိုးသမီးတွေအစဘေးလို့ရောင်းတဲ့ပုံစံမျိုးနဲ့ရောင်းဆောင်တယ်ဒါဟိုတလောကကျွန်တော်တို့ဒါဖော်ထုတ်စုံစမ်းလို့ရတဲ့သတင်းအရဆိုရင်ဒါစစ်ဘေးရှောင်ရတယ်ပေါ့နော်သူတို့ရဲ့တရုတ်လုပ်ငန်းတွေမှာဒါစစ်တပ်နဲ့ပေါင်းစားနေတဲ့လုပ်ငန်းရှင်တွေကတရုတ်လုပ်ကွက်တွေကိုလုပ်ပြီးတော့အဲ့လုပ်ကွက်တွေအခုတော်လိုင်းတပ်ဖွဲ့တွေကထိန်းချုပ်လိုက်တဲ့အခါထွက်ပြေးရတဲ့အလုသမားတွေအဲ့ဒီအလုသမားတွေကိုတနေရာမှာစုပြီးတော့သူကအဆိုင်နှဆိုင်ခွဲပြီးတော့ပေါ့နော်ရောက်တရာရှိ50စီအဲ50ရာဆိုင်ရည်နဲ့မင်းတို့ဘယ်လမ်းကြောင်းသွားသွားပြီးအဲ့လမ်းကြောင်းမှာရတဲ့သတင်းတွေအကုန်လုံးကိုငါတို့ဘယ်နှစ်ရက်တွင်ပြန်ပေး10ရက်ဆို10ရက်15ရက်ဆို15ရက်အဲ့ဒါပြီးရင်တို့လစာအနေနဲ့ပြန်ပေးအဲ့လိုပုံစံမျိုးတွေပါခိုင်းစီတာမျိုးတွေတို့လုပ်နေတဲ့ဟာကိုဒါကျွန်တော်ဒီဘက်ကလူလိုင်းတက်ဖွဲ့အနေနဲ့မပေါ့ရော့တင်ဘူးဆိုတဲ့ဟာရဲ့ပြီးတော့တို့တွေကဒီလိုလုပ်နေပြီဆိုရင်ကျွန်တော်ရဲ့ဒီဘက်မှာရှိတဲ့ဒါစုံစမ်းရေးထောက်လန်းရေးတွေအဲ့အဲ့ဟာမျိုးတွေကျွန်တော်တို့ဘယ်လိုမျိုးအဆင့်တက်မလဲပေါ့နော်အဲစစ်တပ်ကဟိုတိပါလေအဲသူတို့ဖြိုခွဲကျင်တဲ့အဖွဲ့တွေကိုဘယ်လိုမျိုးဆဲရည်ချဲ့တယ်အခုကျွန်တော်တို့ပြောသလိုပေါ့ဘုံကတည်းက
မင်းတို့ကစပိုင်နေတောင်ဝင်ထမ်းဆောင်ပြီးအောင်မြင်အောင်ပြန်လာခဲ့ပါဗို့ဘူးရဲ့လို့အဲ့လိုမျိုးပုံစံမျိုးတွေပြောတာရတယ်ရှိတယ်စပိုင်ကကောင်းတယ်ကောင်းမလေးကြီးတယ်စပိုင်အဲ့လိုမျိုးတွေသူတို့ကလုတ်တက်တယ်ဘုံကလုတ်တာမျိုးတွေအကြောင်းမလို့ကျွန်တော်အခုဆိုအဲ့လိုမျိုးတွေထင်ခံရတာရှိတယ်ဗောနော်အဲ့ဒါကြောင့်ကျွန်တော်ဘက်ကရောဘယ်လိုမျိုးလုပ်မလဲကျွန်တော်ဘက်ကရောဘယ်လိုအဆင့်တက်မလဲဒီအရေကိုတော်လန်တက်ဖွဲ့တွေသတိထားမိအောင်ပြီးရင်ကျွန်တော်တော်လန်ပြည်သူတွေအကုန်လုံးလိုက်နာနိုင်တဲ့ဒါစီမင်းစီကန်းပုံစံမျိုးလေးတွေအသည့်တရီလေးတွေဘယ်လိုဝင်မြမလဲဆိုတဲ့ဟာကိုသိစေချင်လို့ဒီအကြောင်းလေးကိုပြောတာဖြစ်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်